ဝေးတိုင်းဒေသကြီးတည်ရင်းနေတာရဲကြောင်းရင်းတွင်ပြည်သူ့စစ်ဆေးရေးဦးစီးဌာနနှင့်စိုက်ပျိုးရေးဦးစီးဌာနတို့ပူးပေါင်းကျင်းပသည့်မြေစီဩဇာတိုးတက်ဖို့ပတ်စံလျှော်စိုက်ပျိုးခြင်းအသိပညာပေးတော်ဆိုဆောင်ရခြင်းကိုဇန်နဝါရီ6ရက်နေ့9နာရီကခရိုင်ပြည်သူ့စာကြီးတိုင်း Community Center ခန်းမတွင်ကျင်းပခဲ့တယ်လို့သိရပါတယ်။အဆိုပါတော်ဆိုဆောင်ရရာတွင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနမြို့နယ်ဦးစီးမှုဦးဆောင်ဝန်ထမ်းနှင့်စိုက်ပျိုးရေးဦးစီးဌာနမှဒုတိယဦးစီးမှုဦးမိုးကဘာတို့ကမြေစီဩဇာတိုးတက်ဖို့ပတ်စံလျှော်စိုက်ပျိုးရေးကောင်းစဉ်ဖြင့်ယခုလိုဆွေးနွေးပြောကြားခဲ့ပါတယ်ရှင်။ဒီလိုကတော့ပြည်ကြိုင်းနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနဦးတည်ရခြင်းဦးဆောင်ဝန်ထမ်းဖြစ်ပါတယ်။မင်္ဂလာပါဗျာ။မင်္ဂလာ။ဆေးရရဲ့ဌာနနဲ့အညီလေးရဲ့လုပ်ငန်းတော်များဦးလည်းစိုက်ပျိုးရေးဌာနရဲ့လုပ်ငန်းတော်များဦးလည်းရှင်းပြပါမယ်။ဟုတ်ကဲ့ရှင်။ကျွန်တော်ကတော့တင်းမြို့ရဲ့စိုက်ပျိုးရေးဦးစီးဌာနမြို့နယ်ဦးစီးမှုရုံးကဒုတိယဦးစီးမှုဘုတ်ပေါ်လို့ဖြစ်ပါတယ်နော်။ကျွန်တော်စိုက်ပျိုးရေးဦးစီးဌာနရဲ့လုပ်ငန်းတာဝန်တွေတဲ့ကမှတခုဖြစ်တဲ့ဘေးရန်တွေအပြင်ရှင်းပြီးတော့အာဟာရပြည့်ဝတဲ့နေရာတော်ကုန်တွေစိုက်ပျိုးထုတ်ပို့နိုင်မှု။ဟဲ့တန်းမျိုးစာဓာတ်ပုဒ်သက်စေတုံးဆွဲမှုတွေဆွတ်ချပြီးတော့ဒေါ်ဝါမျိုးစာရဲ့ပုံကိုတုံးဆွဲလာပြီးတုံးဆွဲလာမှုတွေကျွန်တော်ပတ်စံလျှော်စိုက်ပျိုးရေးစနစ်ကိုပညာပေးမျိုးစာပြည့်စုံမှုဖြစ်ပါတယ်ခင်ဗျ။ပထမအနေနဲ့ကျွန်တော်တင်စိမ့်မျိုးစာကျင်းချင်းဆိုတာလေးကိုရှင်းပြပေးပါမယ်။တင်စိမ့်မျိုးစာကျင်းချင်းဆိုတာဒီနန်နဲ့အောင်စက်ပြုံးပြီးတော့မဟုတ်ကျွန်တော်ဒီနန်လေးကြီးသိပြီးတော့ခဏမြင်လာတတ်တဲ့အချိန်မှာကျွန်တော်ပက်စံကျော်ခဲ့လို့ဆီးမြန်တဲ့တက်ပင်လေးပါဝင်ကျွန်တော်ပင်မျိုးရင်းဝင်ပင်မျိုးချက်ပက်စံပြုတ်ပြီးတော့အပင်တန်း55ရက်သားကျောက်ရှိတဲ့အချိန်ပတ်မွင့်ချိန်မှာကျွန်တော်ထဲထုတ်မှုလို့ပြင်ချင်းဖြစ်ကျွန်တော်ဒီနန်လေးကြီးအတွက်လိုအပ်တဲ့နိုင်ထိုးခြင်းတတ်တယ်လို့မြည်တဲ့လို့ကျေပေးခြင်းကိုပေါ်ဆိုတာဖြစ်ပါတယ်ပြောပါစေ။ပတ်စံကျော်စက်ပြုံးလေးစနစ်နဲ့မျိုးစိန်လုံးလောက်ကိုလည်းတော့ပြပေးပါဦးခင်ဗျာ။ဟုတ်ကဲ့။ပတ်စံကျော်စက်ပြုံးမယ်ဆိုရင်တော့ကျွန်တော်စက်ပြုံးမယ်အပုတ်ကိုကျွန်တော်ထည့်ရစက်ဝင်မယ်။နောက်ပြီးတော့ဥစည်းမူကြကျွန်တော်တေကောက်ကိုလေးမြင်လုံးနဲ့ညီညီညာညာချက်ပြပြီးတော့ကျွန်တော်ထွန်တစက်ပြောင်းမှပြီးတော့အကျန်းကိုပြီးတော့စက်ပြုံးရမှာဖြစ်ပါတယ်။ကျွန်တော်အတန်းလိုက်စက်ပြုံးမယ်ဆိုရင်တော့ကျွန်တော်အတန်းလိုက်စက်ပြုံးဆိုတော့ကျွန်တော်တန်းကြားကတန်းစက်တပေးကျွန်တော်ပင်ကြားက၄လမှဆက်စနစ်နဲ့စက်ပြုံးရမှာဖြစ်ပါတယ်။ကျွန်တော်မျိုးစိန်လုံးနိုင်နေနေရတော့ကျွန်တော်ကျက်ပြက်ဆိုင်ခဲ့အတွက်ဆိုတော့ကျွန်တော်တေကောက်ကိုလေးမိနှုံးတုံးပြီးတော့အတားလိုက်စက်ပြုံးမဲ့ဆိုတော့ကျွန်တော်တေကောက်ကိုတစ်ပြေးနဲ့တုံးပြီးတော့ဆက်ပြုံးရမှာဖြစ်ပါတယ်ကျွန်တော်စက်ပြုံးတဲ့အနေနဲ့ဆိုရင်ကျွန်တော်မိုးဘူးရာတွေကျွန်တော်အစိုးရရရှိတဲ့အချိန်ဒေလဂျွန်လတွေမှာစက်ပြုံးဖို့အသင့်တော်ဆုံးအချိန်ဖြစ်ပါတယ်စက်ပြုံးနိုင်တဲ့နေရာနဲ့တော့ကျွန်တော်လုံးမီမှာအသင့်တော်ဆုံးဆိုလို့ကျွန်တော်ညီညာတွေအားဖြစ်တယ်ကျွန်တော်အခြားသင့်တယ်တွေဖြစ်ထွန်းတဲ့နေရာမှာဖြစ်စီကျွန်တော်ပတ်စံကျော်စက်ပြုံးဖြစ်ထွန်းပါတယ်ဟုတ်ကဲ့ပါပတ်စံလျှော်ဝင်ကိုသစိမ့်မျိုးစာဖြင့်ထဲထုံးမြင့်မှုဖြစ်ကိုဘယ်အချိန်မှများလို့ဆိုရမှာလဲ။ဟောကျွန်တော်သစိမ့်မျိုးစာကိုကျွန်တော်မျိုးစာဖြင့်ကျွန်တော်ထဲထုံးနေလို့မယ်ဆိုတော့ပတ်စံလျှော်ရဲ့အပင်တန်း55ရက်သာကျွန်တော်ပန်းပွင့်တဲ့အချိန်မှာလုံးဆောင်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ပန်းပွင့်ချိန်မှာဆိုရင်ကျွန်တော်တို့သစွေးဓာတ်တွေနဲ့အာရဓာတ်တွေအများဆုံးပါဝင်တဲ့အချိန်ဖြစ်လို့ကျွန်တော်အဲ့ဒီအချိန်မှာဆိုရင်ကျွန်တော်အပင်အနေနဲ့အပင်ဓာတ်တွေနဲ့လေးရေရှင်းများစွာသွင်းနေတဲ့အတွက်ကြောင့်ဖြစ်ပါတယ်အတင်း60တက်တန်း60ရဲ့ကျော်တော့ဆိုတော့ကျွန်တော်အမြင်သက်ကြီးများလာတဲ့အကြောင်းကျွန်တော်ဆွေးနွေးမှုတွေတိတ်ခွေ့တာဖြစ်ရပါတယ်ဟုတ်ကဲ့ပါပတ်စံလျှော်ဝင်ထဲတုံးမြင်မျိုးလိုက်တယ်မြေကြီးမှာဘယ်လိုအရသာအဟာရတတ်တယ်ပေါ့နော်ရရှိနိုင်ပါတယ်ခင်ဗျသစိမျိုးသာပတ်စံလျှော်မြင်မျိုးလိုက်လို့ဆိုကျွန်တော်သူကိတနာပြည့်စုံချက်တွေရဆိုတော့ကျွန်တော်နိုက်ထရိုဂျင်က86ပေါ့ဖော့စဖေ့တ်က17ပေါ့နဲ့ကျွန်တော်ပိုတက်56ပေါ့ဆောင်းမြေကြီးထဲမှာရရှိနိုင်မှာဖြစ်ပါတယ်ပန်းလျော်ပင်တန်း55ရက်သားကမှဆိုရင်ကျွန်တော်သစိမ့်ဆိုတဲ့ခုနှစ်တန်းနဲ့အချောက်လေးကြီးတက်တော်မှာနှစ်တန်းဖြစ်ရှိနေမှာဒီသတင်းကိုတင်းရင်ခရိုင်ပြန်ကြားရင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးဖို့တာဖြစ်ပါတယ်ရှင်